ဆရာကြီးဥတာတုရဲ့ဓာတုလူဝဝရယ်ဤစာအုပ်ကိုဖတ်ရှုခွင့်ပြုပါရန်ဆရာကြီးနဲ့သက်ဆိုင်သူများအားလုံးထံမှခွင့်ထောင်လိုက်ပါတယ်ရှင်အပိုင်းသုံးတခင်လွင်ကလောင်ဦးစောကဓာတုကိုဘေးရင်ဟောခဲ့သည့်အတိုင်းတော်၎င်းဤစာအုပ်တနေရာတွင်ဖော်ပြထားသည့်နိုင်ငံသမားချို့၏ဖောက်ပြန်မှုကိုစိတ်မနှစ်မြို့၍၎င်းသာရုနိုင်ငံ၏မှထွက်ပြီးပေါင်နာလောက်ရောက်ရမှဂျပန်ပြေး၍အင်္ဂလိပ်ပြန်ရောက်လာသော CASB စေအုပ်ချုပ်ရေးခေတ်တွင်ရှာရှာပါပါအတန်ချက်ဆက်တစ်ခုသာရုတွင်ရှိနေ၏ပေါ်ရာရောင်းရာတွင်အတန်ချက်ဆက်နှင့်ဓာတ်ပြားဖွင့်ရောင်းရသည်မှာအလွန်တွက်ချေကြ၏မြင်နေပန်းလဲလာ၏တရုတ်စည်းတိုင်းများအိန္ဒိယ BD စေလိတ်ကုမ္ပဏီများဆက်ပြားလုပ်ငန်းများကလည်းသာတို့၏အတန်ချက်ဆက်ကိုအလူအရန်ငားကြ၏ကာယောအတန်ချက်ဆက်ပါဆိုရင်တစ်နေ့150ကျပ်မှ200ကျပ်အထိရ၏ကွက်သည့်မင်္ဂလာဆောင်ရှင်ပြုအတုပါတို့ပါအတန်ချက်ဆက်သုံးလာသည်မှာသာတို့အတန်ချက်ဆက်ကစခဲ့ခြင်းဖြစ်၏မှတ်မှန်ရရကြာကူကွက်သည့်မင်္ဂလာဆောင်မှပထမဖြစ်လျက်သာတို့၏ဘူတူတူပုံနှိပ်တိုက်တွင်မင်္ဂလာဖိတ်စာလာအပ်၏သူတို့သားနှင့်သူတို့သမီးတို့မှာစစ်ပြေးဒုက္ခသည်များဖြစ်လျက်ဖိတ်စာတွင်ဖော်ပြထားသောဂုံတူဝိသေသများဒီကဆိုလျင်စိုက်ကားပိုင်ရှင်ကိုတောင်းထိန်ကိုမြမုံဟင်းကမတ်မြခင်နှင့်မိဘတို့ဝတ္တရားရှိသည့်အတိုင်းထိုမင်္ဂလာပွဲမှာစပြုလျက်အတန်ချက်ဆက်ဤစူညံမှုများကိုနားဝင်သွား၍လောမသည်မင်းမနိုင်ကွက်သည့်ကပ်ပလီကွက်သည့်ဖာစာပါလာကွက်သည့်ထောင်ချံကွက်သည့်စသည်တို့မှငှားရမ်းကြခြင်းဖြင့်ဓာတုပွဲဆင်နေရတော့သည်တခါတည်းရန်အတန်ချက်ဆက်မအားလက်တော့ကြမင်္ဂလာပွဲရက်ရွှေရသည်များလည်းထူးခြားစွာကြုံတွေ့ရ၏ထိုထဲတွင်ဘုံကြီးတရားပွဲများကလည်းလာကြသေးသည်ဓာတုမလိုက်ဓမ္မကတိကများအာဝဇံရွှင်လာလေနားချိန်မရဇက်တိုက်ဖွင့်ရတော့ကြောင့်ဆက်ဖို့သည်မီးလုံးပြတ်သည်ဘက်ထရီအားကုန်မြန်းသည်တရားဟောကောင်းစေဆက်အတန်းလျော့သွားလင်ပြက်သွားလင်ပြက်သနာတက်ခြင်းမည်ထို့တူနိုင်ငံရေးတရားပွဲများကိုလည်းဓာတုမှငါဒုရံအောင်မငင်းသာသောကိစ္စတွေပေါ်လာသည်တချိန်တော့တခင်လွင်နှင့်တခင်လှကြွေပေါက်လာ၏ဘိုလ်ချုပ်အောင်စံတရားပွဲအတွက်အတန်းချက်ဆက်ငှားရဲလာခြင်းအခြားသောနိုင်ငံရေးတရားပွဲများကိုဓာတုငင်းဆန်ခဲ့တော့လည်းလှုပ်ဖို့ကိုင်းပဲနိုင်ငံရေးတခင်များကသာတို့ခေါင်းမခါရက်ဖြစ်သွားသည်သူနှင့်တရားပွဲကျင်းပရမည်နေ့ရောက်သောအခါသခင်အောင်ဆန်းဘိုးချုပ်အောင်ဆန်းနှင့်မတွေ့လို့သောကြောင့်သာပြီးဖြစ်သူမောင်မောင်လယခုရောင်စုံပုံနှိပ်ခါလာမောင်မောင်လကိုလွှတ်လိုက်ပြီးသာတို့ကမူအတန်ချက်ဆက်ပြက်လင်းလုပ်ပြီးယံတရားနာပရိသတ်ထဲတွင်ထိုင်ဆောင်ခဲ့၏မချက်သခင်အောင်ဆန်းနှင့်မတွေ့လို့သည့်အကြောင်းမှအတင်းခေါ်၍နိုင်ငံရေးတဲ့ဆွဲသွင်းမည်ဆို၍အတွေ့မခံလို့ချင်းဖြစ်သည်တပန်းထိုစဉ်ကကွန်မြူနစ်ပါတီတခင်တန်းထွန်းကလည်းခေါ်သည်ဆိုရှယ်လစ်တခင်များကလည်းခေါ်သည်တခင်တန်းထွန်းနှင့်မတင့်မတင့်ဖြစ်နေသူအလန်နီဖြစ်အံဆဲဆဲတခင်ဆိုကလည်းခေါ်သည်ဂျာနီတခင်များကလည်းလာ၍စည်းရုံးသည်အချိန်မှာပြည်သူရဲ့ပေါ်များပင်နှစ်စုသုံးစုကွဲမြည်အရေးအယောင်တန့်နေသည်အချင်းချင်းတိုက်ကြမည်အလားအလာကလည်းရှိနေသည်သာတို့သည်နယ်ချက်သမားကိုသာတိုက်လို့သည်အချင်းချင်းရံမိမပွားလို့မပွားစေခြင်းနယ်ချက်ကိုတိုက်၍လွတ်လပ်ရရန်အတွက်မူသာတို့အတက်နိုင်ဆုံးကူညီနေခဲ့သည်အသက်ခံရတော်မည်သည့်ဖြစ်ခဲ့ရသည်ဒီကြဖို့ပြပန်းအမောင်မကွဲနေသောမည်သည့်တခင်ကဖြစ်စေနယ်ချက်ဆန့်ကျင်ရေးကိစ္စနှင့်လာလင်သာတို့မငင်းသို့သောဒီပါတီဝင်ပြီးဟိုပါတီကိုမဆဲခြင်းမတိုက်တို့ထို့ကြောင့်ဗိုလ်ချုပ်အောင်ဆန်းကိုရှောင်ခြင်းဖြစ်၏တို့ဒီမှာစပြီးမကြာခဏဆိုသလိုသခင်လွင်သခင်လှကြွေးတို့အတန်ချက်ဆက်လာလာဆွဲသည်ထိုစည်းဝေးဤတရားဝဲစသည်တို့ကိုသာဓုလိုက်ကူညီရသည်တခါတည်းရန်85ချက်တရားမြပေး၏အချင်းချင်းလက်တနည်း200ချက်ရသည့်အလုပ်ကိုဖြတ်၍သူတို့နှင့်လိုက်သွားရသည်တပြားမှမရသည်ဖြင့်ဓာတ်စီဖို့ပါသာဓုကဆိုက်ရ၏တနည်းသောနည်းနည်း6နာရီလောက်သခင်လွင်ရောက်လာသည်မရမကနှိုးသည်ချင်းပမာညီလာခံရှိနေ၍အတန်ချက်စရောကားပါလိုက်ကူရန်ပြောသည်ဘိုးကြောင်ဆန်းဒီတို့ဥပါချိုတခင်ဝတင်ကြီးတို့လည်းပါမည်ဟုပြောသည်ဒီလင်ကံကောစော့ရော့တို့ဒီရောက်ကြမည်ထိုးမြဝေးသောရက်တို့သာတို့လိုက်၍မဖြစ်နိုင်ရန်ကုန်တွင်လည်းအလုပ်တစ်ဖက်ရှိနေကြောင်ပြောတော်လည်းမရ
ลูกผู้ตาเราเสียเฉยเฉยเนี่ยเปล่าในตัวตะเคียนเลยอ่ะตาดูมันยังตาเพี้ยตัวยาบีเท่าเดิมเนี่ยยังงงมาทว่าจ่าดีเนี่ยกูไหนตาตาปีมิวตัวยาวโตใจจะลงเนี่ยไอจ่าเนี่ยเป็นเส้นจ่าดีตาดูมาตู้จะชู้เอ็นเนี่ยไอจ่าตุ้มหอยก้าเร่เรียนเป็นไอดีมาจามีเรียบจอมมามองลากาล้านโนบีตะเคียนเลยคอเนี่ยจอมเปล่าตัวเป็นท่าตัวยา แกตะเคียนไม่ได้ซีซิงอ่ะเราเปล่าเลยอย่าไปเปล่าขี้เสียจ้าจุเบ้หูเลยดีนี้ยาวตลาดมั่งปอบยาอาแลนที่เพียบเพียบปออาแลนสุดที่มาอยากคู่อาแลนสุดที่มีเพียบดีหูตะเคียนเรื่องอ่ะจะส่งที่อาปูเป็นในตัวอเมียเพียบเปล่าอีฮับยาจะลองกูเมาหน่อยยาอะไรด้วยจีโอไม่เนียนี่แบบยาพี่เราแลนด้วยเพียบในโลกชาวยาเดียร์ในเวลาเป็นแม่เดล เขาบอกเลยทำไมดิ้นยาขี้ไม่เส้นมาพี่รอรู้ดีมาแต่เขียนเลยเขามีอะไรก็ได้ทำอะไรหลายอะไรอีกเช่นอะไรอีลูยาดีเนี่ยเจ้าหน้าที่เขาเลยมีสิ่งน่าอยู่แต่แล้วเราลงลูกลาอะไรแบบนี้เราก็ลงนานเลยอีบ้าเบียร์ทำไมเลยทำไมมันแม่เนี่ยหรอเจ้าหน้าที่เนี่ยไอ้เลยไอ้เช่นเนี่ยแต่เขียนเรื่องจุดด้อยตัวเลยน่าจะตุบย้อนเช่นนี้ที่ผมอยากให้ทุกคนดูกัน ภาษาบาลาเราจะมาทานอาการในที่พิจารณาเขียนตีดามหมดละเราจะมาเรียนในเป็นนายเราเลยยามเลยกูจะเอามาหลานะแม่งานอะไรอย่างเงี้ยเสนาอีกทีแต่เมื่อแกแต่ย้อนเชิงกามหกเย่บอกเย่เวเชนในเพียงตู้กะลีไลตีดาพี่อีเรนตะเคียนเรื่องยิ่งน่าปวดยิ่งอุดรติเชนลายดีแต่ส่งเดียบ้ามาไม่พอดีเวอจูบ้าดอตะเคียนมามาตะเคียนป้าเตะแล้วเขาหนูกูตาตะเลสีจีนี่ ตาดูแลแค่ดีๆท่าตัวก็มามองละอ่ะเอียมีเพียงเล่นสีอยู่มรกามาเจนี่เสียสิมีอันเดินเล่าทายยังเปล่ากันแค่เล่นเล่นไหนพอตัวนี้สิแต่เขียนเรื่องยาวเลยแกแต่เขียนไปเถอะขยันสู้ยืนมาสู้ลูกเพื่อนไม่เปล่าดีลูกสิเดียบจุดดูน้องก้าการ์ดสีเนี่ยพอจุดดูเนี่ยเพียงไล่ล่าเลยไหมไอ้ร่างแรงบีจังจ้าลายวีน้องนี่มาลาบุเชนี่มาเก้ามูพอจุดดูยังเล่าชามุ่งมันเดียกูเนี่ยเชยกายอ ประมาณเช่นเช่นกันอยู่น่าเสียนี่จ้าเดี๋ยวลาบยาตาดูอ่ะใต้บ่อตัวสวยขอตาบีมาเอากูเลยพอเจ้าตัวลาเมสุรากูแรงงานนี่แต่กูนั่งเฉลยเมลูแต่ที่ยาร่าเลยอ่ะบ้าเลยอ่ะที่รู้รอดจะโน้มแล้วเนี่ยอ่ะอารมณ์เสียนี่เพี้ยนนี่วิขมยารู้แล้วเป็นจ้ารอละมั่งไปพี่มันยาเสด็จนายเราช่วยแกจ้าอย่าไว้แล้วนายแต่เขียนเรื่องงานเสียวิปยอดี พอเจ้าดีการเล่นมามลาเราไปมีเยทาเพียงตัวเลยมีเพียงเจ้าปีมิวเรนแต่เรนเรนทางแกดีหูยทุนเอาสังอาไม่ละมามีเดือนแต่เขียนมาแต่เขียนป้าแต่จีโรเพียงเย่บอกเอาชัวร์การนับไปเรนเราเลยอยากเพียงในใจดีที่มาแต่เขียนไม่ได้การกูอยากให้เย่มาไปเนาะชูนีพาวเนี่ยเพียงเพียงบาเพียงเพียงสร้างตาตายไปเลยเปล่าใส่ชักกูนักการเขียนยาวกันเลยก็ท้าเส้นจ้าบิดาไปเลยโน้เขียนรู้สิเลยหูหูฮาริบาดาไปเอ็ดเดินเราชัวร์ มังคุโรไลซินเนี่ยเราไม่ดีสติอ่อนเป็นตัวอย่างเป็นตัวอย่างเป็นผงมาตัวอยู่ล่าจ้าดีป้าแต่จีกาเป็นตาดูอ่ะเป็นตัวแต่ละเป็นดีดีลุยอ่ะไม่ยากหูการจีมาอ่ะตาดูเป็นตัวแต่ละเป็นดีดีลุยอ่ะไม่ยากหูการจีมาอ่ะตาดูเป็นตัวแต่ละเป็นดีดีลุยอ่ะไม่ยากหูการจีมาอ่ะตาดูเป็นตัวแต่ละเป็นดีดีลุยอ่ะไม่ยากหูการจีมาอ่ะตาดูเป็นตัวแต่ละเป็นดีดีลุยอ่ะไม่ยากหูการจีมาอ่ะตาดูเป็นตัวแต่ละเป็นดีดีลุยอ่ะไม่ย
Dakaraka then ne be so lane, the chain way, Wingy Pierla me, the Kilway ma, sin to yadi. Namina, mummy lane, the car, so the loo, so the la, don't jayavi, the rule, and matata, Kale sabu toja. Gay, matata nerovia, Kale bobo baba toya, Kamaro lane, matunya. Landa shab like hejabido. Sagas only, Tarula wong and a mounted abbey, Langa mini allowed in Samyadi. Kale who wins, so yadole, and mamma lame yawin, chalk don't lamp yeti, tell on to thee. Lanway yarrin, zibin yagalapi, nitty, zidim yagalapio, nitty. A day's own being, gambusilum can shitty. Tarula ayabaya coosati. Rajan dan in song and jam not only yagal as zidibing or loca chabidi. Hey, this is it, but do mamma cool lava, minuum saula. Oh, Taruga tank out sighing, meaty woo. Timaro naughty be sorry, can ya? Taru pion pia be out, doyadi. Majami, the king window yawladi, Father Jiga, certain the Natagagan is zidi kausadi, now along kaujadi, kong kaujadi, sajadi,
Adojo soyali, tea lin and yila gantin party. Sam ya tamo ya bong yang chabea, chim yu dam ya lu ya wear jaddy. Tadudu ngayam ya nige ya di gala dwee. Same chanta wear pinny and ni tonga yaddy. Tadudu near two paladu ye bot yaddy, yila gamadi me ne ya luna. Chin lo mabio do ne yi sa loti, duty an edwin, chain to yan season loat down the rin yawi, kong zong lo do the kinry, a tang giant pidole, duga ebo ke sabi, bakoku, sin doa doa jang, chadu miane, time indi, alon luga, suva yebo amabiowi, jow yon nija the bin, tadule, the kin bada ji chama pistu go swag up, pin eva, maybe, to yebo tan tradwadi, a sin demi, chin bio view a ni malamagan and yarin, to yebo go to ye, home home. Mia, do go in candy. Gummy, come here, dig on my little to get chitter. Let her yumla. Do dravy me and naughty, yea, laddie. Now, do go in gee, dear, let night, laddie. Do rent the net party go, daru, tbp, daru gamo, pistol go, pyong pyong kind, laddie. Daru amigo to yo dmp. Goo. Come yaru, genoru, lajara, chamber, man, ye lagano, chichi, ye le pare. A man chichao. Goonie kama, shang yam em hola. Madora sat than the apiedo and penelon. Nila gay or chitiva, tikame. Do Aunt Jane, Eddie. Now be de gay letter you mess in there. Nila gay beema. Do tones and delay thy luji in a diamond scissor. Kabiana bazile. Do then don't call me pee. Ho day. Kamiaro chick is arch and on em simon. Lumu in a sign, eh? Dime in a sign. Lula ye dread, twizzy wo la jar at him, come ya chick up, bo ye genie the la. Taru in same retain and piladi, a tari let don ladi. Pilu ya pit, e piada nago, a then in lay you gagway and some pia be piadita. Dima jebo. Come ya chitta, jack da, knock my loach in the low look. Nina gem a beam a chin or dee campo general down mane. Gamali la doin let piano liba, tamamo geno pit. To draw that the she told Adi, Tadugal and Namaso. Lou Jimma, Napi Miada, Quarodi. Dabe Kamia Zulu measure, not General Pialim. Sheboga let night out or go in ye ama, Kakaga, Lotati. Tadugal let to let Toti name Mount Pyomi da Pity. There can be then Kamia Pianobia. Sheboba line Piame. Dab canet to call Adi. Digas up, Bojo, did one, huh? Do me an ama. Matouchinovu. Yebody to Zaga Jadin in night other, Lego Toby Darugo Peddy. Lend a pass alone pin aya by a peddy, now when a bellet shitey. Daruga pian paying swekoya, a daddy been like baladi. Since it? Do let that decay them hope. Dibuem you mu nuela do yebo ham peddy. Shagulo do la yodima, Darugo jaw him hope. Dying da chitji, dwezy years or the wood or about why lem ho. Pujong san, who do amigo daru, a chain me, don't like me with a pity tea. Cardalile, to get the body out of the bomb about King Gala Lima, Pogo came at the army's ride, and she needed a comma, Eddie's in a job yard at Kale, cheating she ma beno, idiot, papa pipe, to get Ben and Piamatabo. The teacher, Joe Zabi, now so no let man the yago where silent matter Udi be twaja, mapono, bogus where Ditas where Pazwen yazwe, a gong pia pia we draw a man the yasi who wear Udi chabazo. Jesu de Marashi, Chapatu Jabba.